来吧，来五万嘛，啊？ 这回没玩过瘾，那不会得他了吧？他妈我光荣拿下来。来五万吗？ 这叫啥劲了？来了，不过来了，喏，有点道理。 来，赌吧。啊！一百块。啊！一百块。 接铺个一两局来吧，搞完了喏，来赌吧，OK吧，喂，半边头，倒没，搞完了喏，行。 然后，那个就回来了呀。不要做肌肉神经了，知道吗？ 咱们就到来嘛吧。还留一个大表呢。给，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 给
老干嘛包了呢？欧尼给我点名论呢？现在我还没洗包过呢。你家的鸡都打胖了完了呢？都来吧。你来干啥？Hello， 干了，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 干
ကောင်းပါတယ်နော်ဘုရားဟုတ်တယ်ဘုရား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 ဟောင်း3ဒိန်းကဘလူရကဘလူကိုရီးယားဆိုတာ3ဒိန်းနဲ့ဘယ်လိုရတယ်တဲ့နော်ဟောအေး OCK ဆိုတာကပါတယ်ဟုတ်လားဟောအေးဟောပြီးတော့ရတယ်Okay okayโอเคโอเคยาได้โอเคโอเคเออตู้อ่ะตู้ออโต้ไปดาเนี่ยไอ้ตาจ่าไว้เออนึกไม่มาส่งแล้วเนาะตู้ตาพ้องซ้ําบาเลยเนาะเฮ้ยเฮ้ยตู้ตามาเนี่ยเฮ้ยฮัลโหลเฮ้ยมาครับมาครับมีรู้มั้ยครับเฮ้ยฮัลโหลเนี่ยกูอยู่จนงะแตงะแตเฮ้ยเฮ้ยเยทูโอเคโอเคโอเคยาพี่เนาะโอเคเนาะ W W ตาได้ยาพี่เนาะဟုတ်ပါလားရှင်ရက်ွက်တွေထုတ်ပြီးနော်ဟဲ့ညညပြစ်ရစီပြစ်ရစီပထမကွယ်ကိုအောင်တို့နိုင်သွားပါလေနော်ကဘလူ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 အေးကဘလူကိုရီးယားဆိုရရပြီနော်တုံးတယ်ဟုတ်ပါတယ်ကိုကြီးကျွန်တော်ပြောနေတာပါကျွန်တော်ကလည်းဖက်နေတာပါ။ကြာယူပါ။ဟေးကြာကြာ။စေးစေး။ဘယ်မှာပဲကိုအောင်တို့နိုင်ထားပါလေနော်။ W မီတာတဲ့။ကောင်းပါလေနော်။ဒီတော့နေရာခွဲပြထားတယ်ဗျာ။တတိတူးပါနော်တူတတိပါကောင်းဘက်ကစင်ကြီးစားပဲပြောင်းထုတ်တာတွေ့ရရနော်ကောင်းပါလေဗျာတူတာသဘေညာသဘေဘယ်နိုင်ညာနိုင်ဘယ်ဖိုက်ညာဖိုက်ပါ 3 2 ပါเนาะကောင်းပါလေဗျာတန်ထိုက်ဆိုပေါ်သွားတယ်เนาะ 2 3 ပါဆက်နှိုးတာပြလိုက်ခြေပစိတာမဟုတ်မိမဟုတ်ပါလားဒီမိမငငယ်နဲ့တတိတူးပါမိမငငယ်နဲ့ဟုတ်ပါတယ်ကိုကြီးမိမငယ်ပါတော့ဟုတ်တော့ပါလေနော်မိရတဲ့ချင်းကိုနှစ်ယောက်ส่งတော့ပါလေကဘလူးနဲ့ចောင်းသားတယ်အမေရမယ်ချင်းနော်တောင်းခေါ်တော့ပါလေကဘလူးတို့တောင်းခေါ်တော့ပါလေဟုတ်တယ်မမကျွာကျူ3ပါနော်ကျူ3ပါကိုအောင်တော့2ကဘလူတော့3ပါလေးရောပါလာလေးမော
ပြောလိုက်မယ်နော်ညင်းကိုတောက်လျှောက်စီးရညင်းဘယ်နဲ့ကောင်စီးပါတော့ပေါ်ပါလေနော်ကိုအောင်လေသူတိပါဘယ်မှာပဲကိုအောင်တို့နိုင်သွားပါလေနော်သွားကြတာပေါ့တို့ညီကိုတွေလောက်ကြတာပေါ့ဟုတ်ပါတယ်ကိုကြီးရုပ်ချွတ်ကြောနဲ့ကောင်းလေးပြောနေပါလေဟုတ်ပါကိုကြီးအဖိုးဒီတော့ပါနားပါပြီOver the blue side ပါနော်ရာယူပါလေးရာလေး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 ဒီ overဟုတ်ပါတယ်ကိုကြီးမော်လမြိုင် DJ ကွန်းပါပါကျောင်းလိုက်လိနေပါတယ်လို့ဘာလို့ဖုံးခေါ်နေလဲဒီကိုပါ
有主家做没有还够漂亮有主做没有三台都是主家哇¡Vale!
¡Mira, mira!
ข้ามาดีกันดีอะมาห้องเราสามคนเราไม่ได้เข้ามาดีเย็นมากเนาะกูอ๋อชิ้นเสร็จแล้วก็ว่ามาเลยโคไอ้บ้าสีเยลโลอะไรเนี่ยไปบ่อยอกว่าเลยนี่อ่ะนะก็มาอ๋อตรงเนี้ยแหละไม่ย่าတော့ဘူးထိတ်ကုန်ပြီညှိကုန်ပြီအဲ့တော့လည်းမလွယ်ဘူးအောင်ရမဟုတ်ဘူးကျောင်းကျောင်းပြပါတော့ဘုန်းကြီးတွေတော့ဒီလိုမျိုးပေါ်ပြတော့လာကျောင်းကပြပါတဲ့ခါကျရင်ပေါ့ပေါ့လက်ရောက်လည်းပတ်သက်တော့ဒီတော်လည်းပိတ်တော့ဘူးကျောင်းပေါ့ဒီတော့ပိတ်တော့လွယ်ကောင်းတယ်ကောင်းတယ်ရှင်ကြီးก้องมาเลยเนาะตุ๊ดซาเป้ไปท้าบาเลยเนาะกูเนาะตุ๊ดซาเป้มาป่าบ่าวไอ้ไฟไม่ยอมยาบีไม่ยอมยาบีตาไหนไหนไฟวะยาบีกดลงแม่ป้อมมาดิกูออกมีได้ขออีละกานี่ขอชินละกานะโตได้ป่ะได้เลยเนาะไอ้ที่อยู่ในนั้นอ่ะจะไปที่อยู่เออเออไปจะเดี๋ยวมันพูดว่า
Tuka, no, do I do? Can get up, can get up,
要啊，喏，叫那呢，这不也聊了吗？都在上面。
哎，今年都青楼了。都青楼嘞？都青楼。昨天呢？你不会丢奶罐了？奖杯嘛，那么低呀？当家嘛，当那啥的了，没杯。OK。这边啊，毛那边女结棍嘛，我们。对，四万嘛，不然嘛会过路难找吧？喏，不然难难找吧？嘞，不然嘛会。那我们过路南下吧，喏。我参加这次了，老大。今年参加这次了。哎。对了，他要在新楼那边嘛。那来是跑马了，喏。对了，他要在这里开到楼里去。好嘞，好嘞。那你不都是皮带呢？谁玩对吧？单打球别出吧，单打球别出吧。不给王辉。单打球别出吧。兄弟们，他不要单打球了。第六的烂鞋，五年比较棒，喏。对，四万吗？搞完了，喏，是。搞完了，都得。这个亏了，对呀。都得三百八万，喏，都得三百八了吧嘞？过，看他球没球？新年新年别搞啥！威尼亚比你，威尼亚比。哎呀，努比，搞啥呀嘛？干太哥哥卖鸭没？对，这个人光着膀子，好要光的呢。这三个高头鸭好比呢。哦，谁来吧？变八个了，哇！这边好吧？你当的，我往那走的。好的了，光那个多好嘛的。吹了没吹的？哎，漂亮！
내가 한번 꼬아, 임마.